အားလုံးပဲမင်္ဂလာပါဗျမာရှယ်မင်းနီယမ်မြန်မာ Facebook Page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကတော့လာမယ့် February 17ရက်နေ့မှာထိုးတက်မယ်မြန်မာနိုင်ငံသားတီရထန်နဲ့အင်ဒိုနီးရှားနိုင်ငံသားဆူနိုဒိုရဲ့ပွဲအကြောင်းပြီးတော့သူတို့နှစ်ယောက် Striking ရှင်ထိုးခဲ့မယ်ဆိုလို့ရှိရင်ဘယ် Fighter အသာစီးရနိုင်လဲဆိုတာနဲ့ပတ်သက်ပြီးတော့အသေးစိတ်သုံးသပ်တင်ဆက်ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ Striking Skill ကိုမလေ့လာခင်ပထမဆုံးရှင်ကြည့်ရမှာတော့သူတို့နှစ်ယောက်ရဲ့ဒီအရက်နဲ့အသက်ပါတီယထန်တော့အသက်အားဖြင့်ဒီ28လောက်ပတ်ဝန်းကျင်ပဲရှိပါသေးတယ်။အင်ဒိုနီးရှားနိုင်ငံသားဒီဆူနိုဒိုကတော့အသက်က35လောက်ကျော်နေပါပြီ။ဒါကြောင့်မလို့ဒီတီယထန်မှာငယ်ကုန်တော့ရှိရလို့ပြောလို့ရပါတယ်။နောက်တစ်ချက်ကတော့အရက်ပါ။အင်ဒိုနီးရှားနိုင်ငံသားဆူနိုဒိုကအရက်5ဖြစ်7လမရှိပြီးတော့တီယထန်ကအရက်5ဖြစ်9လမရှိပါတယ်။ဒါကြောင့်မလို့အရက်မှာလည်းတီယထန်ကအနည်းငယ်အသာစီးရတယ်လို့ပြောလို့ရပါပဲ။ဒီတလမဆိုတာအရင်ကြီးပြောလောက်အောင်ကွာဟတဲ့အရက်မျိုးတော့မဟုတ်ပါဘူး။ကျွန်တော်တို့ဒီဆူနိုဒိုအကြောင်းပြောလို့ရှိရင်ထည့်စင်းစားရမယ့်တစ်ချက်ကတော့သူ့ရဲ့ဒီခန္ဓာကိုယ်အချိုးစားပါ။သူဟာတော်တော်လေးကိုတောက်တင်းပြီးတော့ကြစ်လစ်တဲ့ခန္ဓာကိုယ်အချိုးစားတစ်ခုကိုပိုင်ဆိုင်ထားတယ်။ပြီးကြတော့ဒီခွန်အားလည်းတော်တော်လေးကောင်းမဲ့အနေအထားတစ်ခုမှရှိရလို့တော့သုံးသပ်လို့ရပါတယ်။အဲ့ဆိုလို့ရှိရင်သူတို့နှစ်ယောက်ရဲ့ striking skill တွေကိုလေ့လာကြည့်အောင်။သူတို့ရဲ့ record ကိုကြည့်မယ်ဆိုလို့ရှိရင်တီယထန်က၄ပွဲကစားတယ်၊၃ပွဲကိုအနိုင်ရရှိထားပြီးတော့တစ်ပွဲကိုရှုံးနေထားပါတယ်။ဒါပေမဲ့သူအနိုင်ရခဲ့တဲ့ပွဲတွေမှာဒီမြေပြင်ပေါ်မှာလက်သီးထိုးချက်တွေနဲ့ပွဲသိမ်းနိုင်ခဲ့တဲ့ပွဲတစ်ပွဲတော့ပါတယ်။ဒါပေမဲ့ဒီ striking skill အနေနဲ့ကတော့အလဲထိုးနိုင်တဲ့ပွဲပြီးတော့အလဲထိုးခံရတဲ့ပွဲတစ်ပွဲမှမရှိပါဘူး။ဆူနိုဒိုဘက်ကိုလေ့လာကြည့်မယ်ဆိုလို့ရှိရင်သူကတပားရင်းတဲ့ကစားသမားတစ်ယောက်ပါ။သူ့ရဲ့ record ကတော့12ပွဲနိုင်9ပွဲရှုံးရလာဖြစ်ပါတယ်။ဒါပေမဲ့ဒီသူက12ပွဲမှာလက်သီးထိုးချက်တွေနဲ့အနိုင်ရရှိခဲ့တဲ့ KO ပွဲက2ပွဲပဲရှိပါတယ်။ဒါပေမဲ့ဒီလက်သီးထိုးချက်တွေခြေကန်ချက်တွေကြောင့်ရှုံးနေခဲ့တဲ့ KO ရှုံးနေပွဲကတော့9ပွဲထိအောင်ရှိပါတယ်။ဒါကြောင့်မလို့ဆူနိုဒိုဘက်ကိုလေ့လာကြည့်မယ်ဆိုရင်လည်း striking skill အရင်ကြီးမကောင်းတဲ့ fighter တယောက်လို့တော့ကျွန်တော်တို့ပြောလို့ရပါတယ်။ဘာဖြစ်လဲဆိုတော့ဆူနိုဒိုကိုရိုင်ကလည်းစမ်ဘိုကစားတယ်ပြီးတော့ Jiu-Jitsu လည်းကစားတဲ့ fighter ပါ။ဒါကြောင့်မလို့သူကမြေပြင်ထိုးတက်ပုံအဓိကဦးစားပေးပြီးတော့သွားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။နောက်တစ်ချက်ကျွန်တော်တို့စဉ်းစားရမယ့်အချက်ကတော့သူတို့နှစ်ယောက်ရဲ့ဒီ striking skill တွေတိုးတက်လာတဲ့နှုန်းပါဆူနိုဒိုဘက်ကိုလေ့လာကြည့်မယ်ဆိုရင်ကျွန်တော်သူ့ရဲ့ပွဲစဉ်တွေကိုဒီနောက်ဆုံးပွဲစဉ်တွေကိုတောက်လျှောက်လိုက်ကြည့်ကြည့်ရသူကဒီ striking skill မကောင်းပေမဲ့ striking skill ကိုအရင်ဖိပြီးပြင်ဆင်လာတာမျိုးမရှိပါဘူးသူအားတန်တဲ့ ground game ကိုပဲပို့ပြီးတော့ပြင်ဆင်လာတာမျိုးကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မလို့ဒီအရင်တိုးတက်မှုနှုန်းတော့မရှိဘူးဒါပေမဲ့တီယပထန်ဘက်ကိုကြည့်မယ်ဆိုလို့ရှိရင်ကမ္ဘာအကောင်ဆုံးဒီကစ်ပေါက်စင်နီးပြလို့နာမည်ကြီးတဲ့နီးပြဟင်နရီဟူးဖ်နဲ့လည်းလေ့ကျင့်နေတယ်။ပြီးတော့ online assign တို့စားတဲ့ဒီ fighter တွေနဲ့လည်းအသင်းဖော်ဖြစ်ပါတယ်။ပြီးတော့သူ့ရဲ့ striking skill ကတပွဲထက်တပွဲတိုးတက်လာတာကိုကျွန်တော်တို့တွေ့ရပါတယ်။တီယထန်နောက်ဆုံးထိုးတက်ခဲ့တဲ့ပွဲမှာဆိုလို့ရှိရင်တောင်ကိုရီးယားနိုင်ငံသားကိုရှုံးနိမ့်ခဲ့ပေမဲ့ဒီပထမအချီမှာသူ့ရဲ့ striking skill ကတော်တော်လေးကိုကောင်းမွန်လာတာကိုကျွန်တော်တို့တွေ့ရပါတယ်။ပြောရရင်ဒီတပွဲတက်တပွဲတော်တော်လေးနဲ့တိုးတက်လာတယ်။ပါဝါဘိုင်းရောနီးစနစ်ဘိုင်းရောတော်တော်လေးကိုကောင်းမွန်လာတယ်လို့ပြောလို့ရပါတယ်။တီယထန်ကတော့တိုးတက်မှုတွေတော်တော်လေးပြနေတဲ့ဖိုက်တာတယောက်လို့တော့ကျွန်တော်ပြောလို့ရပါတယ်။ဒီကအဖြစ်အသက်လည်းငယ်သေးတယ်ပြီးတော့တက်လန်းနေအများကြီးရှိတဲ့ဖိုက်တာတယောက်ပါ။ကျွန်တော်အမြင်ကတော့မြေပြင်ပေါ်မှာရှင်လုံးလို့ရှင်တော့နှစ်ယောက်ကသူ့မသားကိုမသားအနေထားမှာရှိနိုင်တယ်။ဒါပေမဲ့ striking skill လုံးဝရှင်ထိုးပြီဆိုလို့ရှင်တော့တီယထန်မှာအသာချက်တွေရှိနိုင်တယ်လို့တော့ကျွန်တော်ကတော့မြင်မိပါတယ်။ဘာလို့လဲဆိုတော့အင်ဒိုနီးရှားနိုင်ငံသားဆူနိုဒိုကဒီ striking ရှင်ထိုးဖို့တော်တော်လေးကိုစိတ်မပါတဲ့ fighter တယောက်ပါ။ဒီပွဲစားတာနဲ့သူကလုံးမို့ပဲအာတန်နဲ့မြေပြင်ချုပ်ခွက်တွေတော့တော်တော်လေးကိုကောင်းပါတယ်။ဒါကြောင့်မလို့ striking skill အနေနဲ့နှိုင်းရှင်ကြည့်မယ်ဆိုလို့ရှိရင်ဒီ Henry Hoof နဲ့လက်ကျင့်နေတဲ့မြန်မာနိုင်ငံသားတီရထန်ကအနည်းငယ်အသာစီးရမယ်လို့တော့ကျွန်တော်ကတော့မြင်မိပါတယ်။ဒါပေမဲ့ဒီနှစ်ယောက်လုံးမှာအလဲထိုးပါဝါရှိလားလို့မေးရင်တော့အရင်တော့မရှိပါဘူး။ဒါပေမဲ့တီယထန်အနေနဲ့ striking ဘိုင်းမှာတော့ဒီဆူနိုဒိုတော်တော်လေးကိုအသာစီးရနိုင်ကြရှိပါတယ်။နောက်ပိုင်းကျလို့ရှိရင်ကျွန်တော် ground game နဲ့ပတ်သက်တဲ့သုံးသပ်တင်ဆက်ချက်တွေကိုလည်းအသေးစိတ်တင်ဆက်ပေးသွားဖို့ရှိပါတယ်။အဲဒါကြောင့်မလို့ကျွန်တော်တို့ရဲ့ page ကိုလည်း like and follow လုပ်ထားပေးပါဦး။ Mean to you when you see me so ရောက်ရှိလို့လာပါပြီ။ဒုနာနေပါလားခါနာနေပါလားတိကျရှာနာနဲ့အကျိုးရောဂါမျိုးကြောင့်စိတ်ညစ်နေပြီလား။ Regimen ရဲ့ winner ကိုအမြင်ဆုံးသက်သာပြောပြင်းစီမှာ Thank you to you when you see me so မှာ။ရောက်ညာကြခဲ့တော့ပဲ။ See me so much. Thank you, Jumo.